ဆာလံချံခန်းကြီး36အငယ်1မှ4ဘုရားသခင်ကိုကြောက်ရွံ့သောအကြောင်းသည်မတရားသောသူ၏မျက်စိ၌မထင်ဟုထိုသူပြုတ်တတ်သောဒုစရိုက်ကိုငါထောက်၍သဘောချ၏သူ၏အပြစ်ကိုတွေ့တော်မမူယွန်းရှာတော်မမူဟုကိုမျက်စိရှိ၌ကိုကောင်းသောအရာကိုဆောင်တတ်၏သူပြောသောစကားသည်အာရမစကားလှည့်စားသောစကားဖြစ်၏ကောင်းသောအကျင့်ကိုကျင့်စေတတ်သောပညာကိုစွန့်လေပြီအိယာပေါ်မှာမကောင်းသောအမှုကိုကြံစီတတ်၏မကောင်းသောလမ်းသို့အမြဲလိုက်၍ဆိုးရုပ်သောအကျင့်ကိုယွန်းရှာခြင်းမရှိအငယ်ငါမကိုအိုးထာဝရဖျားကယူနာတော်သည်ကောင်းကင်သို့၎င်းတစ္ဆာတော်သည်မိုးတိမ်သို့၎င်းမိပါ၏ဖြောင့်မတ်တော်မူခြင်းတရားသည်ကြီးမားစွာသောတောင်ရိုးနှင့်တူပါ၏တရားစီရင်တော်မူချက်တို့သည်အလွန်နည်းနည်းရာဖြစ်ကြပါ၏။အိုးထာဝရဘုရားကိုတော်သည်လူမျိုးနှင့်တိရစ္ဆာန်မျိုးကိုစောင့်မတော်မူ၏။အိုးဘုရားသခင်ကုဏာတော်သည်အလွန်မြတ်နိုးပွေဖြစ်ပါ၏။ထို့ကြောင့်လူသားတို့သည်အတောင်တော်အရိပ်ကိုခိုးလုံလျက်နေရကြပါ၏။အိမ်တော်ဤကြွယ်ဝခြင်းနှင့်ရောင်ရဲလျက်နေ၍ကိုတော်ဤချမ်းသာမြည်ရည်ကိုတောက်စေခြင်းကအခွင့်ပေးတော်မူ၏အကြောင်းမူကားကိုရော့ထံမှအသက်ဆန်းရည်တွင်ရှိပါ၏အလင်းတော်ထဲမှအကျွန်ုပ်တို့သည်အလင်းကိုရကြပါ၏အငယ်တစ်ဆယ်မှဆယ်နှစ်ကိုရော့ကိုတည်တော်သူတို့အားကယူနာတော်ကို၎င်းသဘောဖြောင့်တော်သူတို့အားဖြောင့်မတ်တော်မူခြင်းတရားကို၎င်းတည်မြဲတည်စေတော်မူပါမနဤခြေသည်ကျွန်ုပ်ကိုမနှင်းပါစေနှင့်မတရားသောသူတို့သည်အကျွန်ုပ်နေရာမှမရွှေ့ကြပါစေနှင့်ဒုစရိုက်ကိုပြုသောသူတို့သည်ထိုအရ၌ပင်လဲလျက်နေရကြပါ၏လဲခြင်းကိုခံရသောကြောင့်တဖန်ထခြင်းကမတတ်နိုင်ကြပါ